တမရော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ဦးဆောင်တဲ့အဖွဲ့ကရန်ကုန်မြို့မှာရှိတဲ့ဘာသာပေါင်းစုံကဘာသာရေးအဆောက်အုံတွေကိုဒီကနေ့မနက်ကစပြီးတွားရောက်လှူဒါန်းမှုတွေပြုလုပ်ခဲ့ပါတယ်ဒီကနေ့မနက်အစောပိုင်းကစတင်ပြီးမြန်မာနိုင်ငံလုံးဆိုင်ရာဟိန္ဒူဘာသာရေးဘုတ်အဖွဲ့ချုပ်ရန်ကုန်မြို့ဘူအောင်ကျော်လမ်းရှိရှယ်ရီဆန်နီမေတော်ဖရာကျောင်းရန်ကုန်မြို့ဘာလန်းရှိမြန်မာနိုင်ငံမွတ်စလင်ကုတုဖြစ်စေယုံရန်ကုန်မြို့ဇီဝကလမ်းရှိဇဖာရှားဒါကာတော်ရန်ကုန်မြို့ကက်သလစ်သီလရှင်လေးများ၏ဘုရားရိပ်သာဗဟန်းမြို့နယ်အတွင်းရှိညောင်တုံးကျောင်းတိုက်စတဲ့ဘာသာရေးအဆောက်အုံအသီးသီးကိုတွားရောက်ခဲ့တာပါတမတော်ကြီးရည်လီမိသားစုများနဲ့စေတနာရှင်ပြည်သူတွေပါဝင်တဲ့အလူငွေနဲ့ပစ္စည်းတွေကိုဘာသာအသီးသီးကဘာသာရေးကောင်းဆောင်တွေကိုပေးအပ်ခဲ့တာဖြစ်ပါတယ်